ကာတွန်းအော်ပီဂျေရဲ့ကာတွန်းတစ်ပုဒ်ဖြစ်ပါတယ်။မင်းငငယ်ကစုတွေအများကြီးရတယ်။မွေးရပါအရေးချင်းပြည့်တဲ့သဘောပေါ်အဖေရဲ့။အရွယ်ရောက်လာတော့ဘာစုမှမရတော့ဘူး။မြေတောင်မြောက်တဲ့သူညံ့တဲ့သဘောပေါ်အဖေကြီးလာတော့ခြာတူးလန်းနေတာပဲ။မျိုးရိုးလိုက်တဲ့သဘောပေါ်ဖမင်ရ cartoon opj ရဲ့ cartoon တစ်ပုဒ်ဖြစ်ပါတယ်